အဲ့ဒါကြောင့်ဘာသာရေးအဆောက်အဦကတော့အကုန်နီးပါးပျက်စီးပါတယ်ပလီအားလုံးဟာတချို့လုံးဝပြိုမသွားတောင်မှပြန်လည်ပြုပြင်ရမယ့်အနေအထားရှိပါတယ်အဲ့လိုပြုပြင်တဲ့အချိန်မှာကျွန်တော်တို့အနေနဲ့သက်ဆိုင်ရာလင်းမြန်းသွားကျွန်တော်တို့ဒီပါမစ်တွေရရှိဖို့နောက်ပြီးတော့နိုင်ငံတော်ကနေပံ့ပိုးဖို့လည်းကျွန်တော်တို့ဘာလို့ပါဒါကျွန်တော်တို့လေဘာသာပေါင်းစုံအဆောက်အဦတွေပျက်စီးတာဖြစ်တဲ့အတွက်နိုင်ငံတော်ရဲ့ကူညီပံ့ပိုးမှုနဲ့ဆောက်လုပ်တဲ့နေရာမှာအခက်အခဲမရှိဖို့လည်းနိုင်ငံတော်ကိုလည်းကျွန်တော်တို့အဖွဲ့အစည်းအားလုံးကနေတောင်းဆိုသွားမှာဖြစ်ပါတယ်ခင်ဗျာခုမန်းလေးရဲ့မဟာမန်းလေးစီမံကိန်းမှာအမရပူရဆိုတာပါသွားပြီအမရပူရမှာဘိုးမှာတော့ပလီဆယ်လုံးရှိတယ်အကုန်လေးပါပျက်စီးတယ်စကြဝဠာမှာပျက်စီးတယ်နော်အဲ့နာမှာဥယျာဉ်ပါညာရှိတယ်မဟာမန်းလေးအနေထားရလို့ရှိရင်အလုံး100လောက်ကျွန်တော်တို့အားလုံးပျက်စီးပါတယ်လောလောဆယ်ကြုံတွေ့နေရတာကစောက်လို့ရေးတဲ့ကကျွန်တော်တို့ကရှင်းလင်းရေးမှာတောင်မှကျွန်တော်တို့အခုဒီမှာအခက်အခဲတွေကြုံတွေ့နေရပါတယ်အဲ့တော့ကျွန်တော်တို့တချို့နေပြည်တော်မှာလည်းလူကြီးတွေသွားတယ်နော်သွားတဲ့အချိန်မှာဒါကိုချောမောစွာနဲ့စောက်လို့ခွင့်ပေးမယ်ဆိုတဲ့စကားတွေဗဒစကားရပါတယ်တင်လို့ရှိရင်ခွင့်ပေးမယ်ဆိုတဲ့အချိန်မှာကျွန်တော်တို့အနေနဲ့ဟိုရှင်းလင်းရေးလုပ်နေတဲ့အတွက်ကျွန်တော်တို့မတင်နိုင်သေးပါဘူးအဲဒါကြောင့်မလို့ကျွန်တော်တို့ကရှင်းလင်းရေးလုပ်တာလဲလို့ကျွန်တော်တို့ဘာတွေကိုစောက်ခွင့်ကိုလည်းတင်ရမှာဖြစ်ပါတယ်အဖွဲ့ကြီး9ဖွဲ့ရနေလဲဥဆောင်ပြီးကျွန်တော်စူပေါင်းပြီးတင်မယ်ဆိုတာတွေလည်းရှိတယ်အလာဒီစင်တာကလည်းကျွန်တော်တို့အကုန်လုံးပူးပေါင်းပြီးဒီချိန်မှာအလုံးပူးပေါင်းမလုပ်မယ်အဓိကနံပါတ်1ကပလီတွေမြန်စွာနဲ့စောက်ခွင့်ရရှိရေးနော်အဲ့တော့ကျွန်တော်တို့စောက်ခွင့်ရရှိရေးကိုကျွန်တော်တို့စနစ်တကျပုံစံနဲ့ကျွန်တော်တို့အခွင့်အရေးတောင်းဆိုပြီးတင်ရမှာဖြစ်ပါတယ်စင်ကာပူနိုင်ငံမှာသွားပြီးတော့ကြမှာကျွန်တော်ပလီနော်မဆန်ဘူးဆိုရင်တို့လာကြည့်တယ်စင်ကာပူဥပဒေထဲမှာပလီချဲဖို့နိုင်ငံတော်ပတ်စံနဲ့လုပ်ရမယ်ဆိုတဲ့ဟာရှိတယ်အရင်တော့အဲ့ဒါကြောင့်မလို့ကျွန်တော်တို့ဟာမူလပုံစံမပြတ်ပဲဆိုတော့မဖြစ်နိုင်ဘူးဘာလို့တော့ကျွန်တော်တို့ပလီတွေစောက်ခွင့်မရတာနှစ်ပေါင်း60ရှိပြီတရားဝင်စောက်ခွင့်မရဘူးအခုတိုးတက်လာတဲ့လူဦးရေနဲ့ဒီပလီနဲ့ကျွန်တော်မဆန့်ဘူးเนาะအဲ့ဒါကြောင့်မလို့ကျွန်တော်တို့တောင်းဆိုရမှာပေါ့เนาะဒါတောင်းဆိုပြီးညှိနှိုင်းရမယ်ကျွန်တော်တို့ဒီလူဦးရေရှိရမြေရှိရင်အရှိတိုင်းကျွန်တော်တို့စောင့်နိုင်အောင်ကျွန်တော်တို့ဒါလုပ်ရမှာဖြစ်ပါတယ်เนาะအဲ့ဒါပါပဲအဲ့တော့မူလပုံစံတိုင်းဆိုတာတော့ကျွန်တော်တို့ဒီခေတ်နဲ့ကျွန်တော်တို့မဆန့်ပါဘူးခင်ဗျာတယောက်နဲ့တယောက်ချစ်ခင်ရမယ်တယောက်တစ်ယောက်ကိုလေးစားရမယ်ဘုရားဘာသာဘုန်းတော်ယူလည်းလေးစားရမယ်ဟိန္ဒူဘုန်းတော်ယူလည်းလေးစားရမယ်เนาะကျွန်တော်တို့ဘာသာအချင်းချင်းလည်းချစ်ခင်ရမယ်လေးစားရမယ်เนาะကျွန်တော်တို့ဘာသာအချင်းချင်းတွေဒီလိုရန်ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီလိုဟာမျိုးတွေဖြစ်တယ်ဆိုပြီးကျွန်တော်ကယုံကြည်တယ်เนาะကျွန်တော်တို့ဘာပဲဖြစ်เนาะကျွန်တော်တို့အရေးကြုံလာလို့ရှိရင်ကျွန်တော်တို့က we are one ဘုန်းကြီးနဲ့လည်းအတူတူပဲခရစ်ယာန်နဲ့လည်းအတူတူပဲဟိန္ဒူနဲ့လည်းအတူတူပဲနော်အားလုံးနဲ့လည်းကျွန်တော်တို့အတူတူပဲအရေးကြီးရင်သွေးစီးတယ်ဆိုပြီးကျွန်တော်ကဒုက္ခသည်စခန်းပေးမှရှိတယ်အားလုံးကဝိုင်းကူညီတဲ့အတွက်အဲ့လိုကူညီတော့ဆရာတော်များဗုဒ္ဓဘာသာဝင်ကြီးကိုများဘာသာပေါင်းစုံ